တို့ပြညာချစ်ပရိသတ်များအားလုံးပဲမင်္ဂလာပါရှင်ဒီနေ့တို့ပြညာချစ်ပရိသတ်ဒီအားလုံးကြက်နေပညာမောကောင်းငယ်စီစဉ်ရနေတက်ဆက်ပြီးချင်တာကတော့ဒါမိုရာမဂဇင်းရဲ့ပေါ့နော်မျက်နှာဖုံးကာဗာအတွက်ဖိုတိုမေကင်ရိုက်ကူးနေမှုကိုတက်ဆက်ပြီးချင်တာလည်းဖြစ်ပါတယ်ရှင်ဒီဖိုတိုမေကင်ကိုဆိုရင်တော့ဒါဦးချမောင်အင်အားရဲ့မျက်ဆောင်တို့မှတရှိတယ်မဟာမြင့်မိုလန်အမှတ်49ကိုလှိုင်ပညာ 25 minute photo studio မှာရိုက်ကူးပေးနေရလည်းဖြစ်ပါတယ်ရှင်ရိုက်ကူးနေမှုအနေနဲ့ဆိုရင်တော့ဒါမိုရာမဂဇင်းရဲ့မျက်နှာဖုံးကာဗာအတွက်ပြည်သူချစ်မင်းသမီးချော်လေးဖြစ်တဲ့ခင်ဝင်းဝါကိုရိုက်ကူးပေးနေရလည်းဖြစ်ပါတယ်ရှင်အကြောင်းချစ်စွဲကောင်းလာတဲ့ခင်ဝင်းဝါရဲ့ဒါ ID တွေနဲ့အတူဓာတ်ပုံဆရာရဲ့ဘလို့ဖန်တီးမှုစမ်းသစ်မှုတွေကိုမြင်တွေ့ရအောင်လဲဆိုတာတော့ပရိသတ်တွေအားလုံးကအခုပဲကြည့်ရှုပေးပါဦးရှင်ဟာခင်ဝင်ဝါနဲ့ပေါ့နော်ကမလာ cosmetic နဲ့ beauty product နဲ့တွဲပြီးတော့ဟိုညီမတို့ model magazine cover issue လေးကို cover အတွက်ရိုက်ဖြစ်တာဖြစ်ပါတယ်ဟိုပါဟိုဒါခင်ဝင်ဝါဆိုတော့လိုမျိုးနူးနူးညံ့ညံ့ make လေးပုံစံလေးနဲ့ပေါ့နော်ပန်းပွန်လေးတွေနဲ့နောက်က background studio setting change ပြီးတော့ဟိုရိုက်ဖြစ်တာဖြစ်ပါတယ်ရှင်ဟုတ်ထူးခြားမှုအပိုင်းဆိုလို့ရှိရင်တော့ကျွန်တော်တို့အလိုဆက်တန်လေးတွေကိုပုံမှန်ပေါ့လုံနေကြတာလုံနေကြပါဘောနော် flower စီတွေဒါပေမဲ့ပုံမှန်တုံးနေကြပန်းပုံစံမျိုးဘောနော်နည်းနည်း foreground background လေးခွဲပြီးတော့ရိုက်ဖို့စီစဉ်ထားပါတယ်ဒီနေ့ကသူကပန်းနေနဲ့ရိုက်တာဘောနော်ပန်းနေနဲ့ရိုက်တယ်ဆိုတော့ဟိုပန်းနေကြမှာဟိုပန်းနေအရင်ကြိုက်တဲ့ကောင်မလေးဘောနော်အဲအဲ့လိုမျိုးပုံစံမျိုးလေးပေါ့ပြောပါတယ်ညီမတွေ့ဖို့ရရလဲဝါသနာပါလေအဲ့တော့ဒီ magazine cover ရိုက်တဲ့ခါမှလည်းပြောပါတယ်ဟုတ်မကခင်ဝင်ဝါပြင်မယ်ဆိုတော့မကသူတို့ဘယ်လိုပုံစံလိုချင်လဲလို့မေးတာပေါ့နော်မိုရာကိုမေးတဲ့ဟာသူတို့ကခါဝင်လေးတွေပွင့်မယ်ပေါ့နော်ခါဝင်လေးတွေပွင့်ပဲနောက်ပြောအထီးကဟိုမျက်နှာလေးအနိကတ်လေးလိုချင်တယ်ပေါ့အဲ့ဒါနဲ့မကသူမျက်နှာကိုအဲ့သူ့ရဲ့သူတို့ပြရတဲ့အင်ဂျင်ပုံစံပေါ့နော်အဲ့ဒါနဲ့လိုက်ဖျက်အောင်တော့မကစူးစမ်းပြီးပြင်ထားပါတယ်ထက်အနေနဲ့ကတော့တကြံလေးရောက်တော့မှာဆိုတော့အမှုပညာရှင်အနေနဲ့တကြံပလန်ပါရီရှိလဲဆိုတာကိုတော့ရှုသားကြည့်ပါအောင်ခင်ဗျ။ဒီရန်ကုန်မှာတချင်းဆိုပြီးတော့ပဲဖြတ်သမှုရှိပါတယ်ဟုတ်တကြံမှာကဘာလို့ဖို့ရှိလဲဆိုတော့ဒီနေ့တကြံတော့မှာဟိုအလုံးရှိနေအလုံးလုံးမယ်ပေါ့နော်အလုံးမရှိဘူးဆိုရင်တော့ဒီနေ့တကြံမှာဟိုလဲမယ်ပေါ့နော်အာတကြံကကြတော့ညီမကအဲအလုံးရှိရင်တော့အလုံးလုံးမယ်ပေါ့နော်အလုံးတကယ်လို့မရှိဘူးဆိုရင်တော့ညီမအိမ်မှာနေမယ်တရက်လောက်ပဲထွက်မယ်ပေါ့ဟုတ်ကဲ့အာတကြံမှာပရိသတ်ကြီးဂယူဆိုင်ကြပါအာအတိကနေအရန်ပူတယ်ပေါ့နော်အာနေပူတော့ဟိုဂယူဆိုင်ကြပါလို့အဲ့ဒါလေးပဲပြောချင်ပါတယ်ပရိသတ်များခင်ဗျာဒီကနေ့တင်ဆက်ပေးခဲ့တဲ့အမှုပညာနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုပရိသတ်များအားလုံးပဲကျေနပ်သဘောကျနှစ်သက်လိုက်မယ်လို့ထင်ပါတယ်ကျွန်တော်တို့ရဲ့အစီအစဉ်မှာဝင်ရောက်ပြီးတော့ပရိသတ်များအနေနဲ့ဝေဖန်အကြံပြုစကားတွေပြောကြားခြင်းနဲ့ဆိုရင်တော့ www.facebook.com/askshow မှာဝင်ရောက်ပြီးတော့ဝေဖန်အကြံပြုစကားတွေပေးနိုင်ပါတယ်ပြီးတော့ကျွန်တော်တို့ရဲ့အစီအစဉ်ကို live ကြည့်ရှုခြင်းနဲ့ဆိုလို့ရှိရင်တော့ www.mrtv4.tv မှာဝင်ရောက်ပြီးတော့ live ကြည့်ရှုနိုင်တဲ့အကြောင်းကိုပြောကြားရင်းနဲ့ကျွန်တော်တို့ရဲ့အစီအစဉ်ကိုတော့ဒီမှာပဲရန်နာခွင့်ပြုပါခင်ဗျာကြည့်ရှုအားပေးတဲ့ပရိသတ်များအားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ